ေကြစေခြင်းနဲ့အခုဒီအချိန်မှာဆိုလို့ရှိရင်ကြက်သေးတွေအများကြီးရှိတယ်ဆိုတာသိတယ်ခက်ခဲတွေဆိုတာအများကြီးရှိတယ်ဆိုတာသိတယ်ဒါပေမဲ့စည်စည်လုံးလုံးနဲ့အားလုံးတောင်းနေတယ်ကြောက်ကူညီမယ်မဆာမယ်ဆိုလို့ရှိရင်အားလုံးကိုကြော်ဖြတ်နိုင်မှာဖြစ်ပါတယ်အဲ့ဒါတော့အမေအတွက်အကောင်းဆုံးလက်ဆောင်ပါပဲမွေးနေ့လက်ဆောင်ပေးခြင်းနဲ့ဆိုလို့ရှိရင်စည်စည်လုံးလုံးနေပါစိတ်ချမ်းသာအောင်နေပါကိုယ်စိတ်ချမ်းသာအောင်ဆိုတော့ကိုယ်တယောက်ပဲနေလို့ရပါတယ်အားလုံးအနေပြီးမွေးနေ့မှာဆိုလို့ရှိရင်မွေးနေ့မှာပျော်ရွှင်ကြပါစေပေါ့နော် Happy Birthday လို့ပြောကြတယ်။ဒါဝိုင်းပြီးတော့ဆူတောင်းပေးတာပေါ့။ဒါပေမဲ့ဆူတောင်းပေးဖို့ဒီဆူတောင်းပေးဖို့ဆိုတော့ကာယကရှင်ကိုယ်တိုင်ကလုပ်ရမှာပဲ။အဒီကာယကရှင်ကိုယ်တိုင်ကကိုယ့်ကိုယ်ကိုစိတ်ချမ်းသာအောင်ကိုယ်ပဲနေလို့ရတယ်။ဒါပေမဲ့စိတ်ချမ်းသာမှုပေးခြင်းနဲ့စေနာကိုလေယေရှုတင်တယ်လို့စိတ်ချမ်းသာမှုပေးတဲ့စေနာအလျောက်အကျိုးသက်ရောက်မှုလည်းရှိတယ်လို့ပြောချင်ပါတယ်။ဒါအောင်လို့အားလုံးလန်ဒန်မှာရှိတဲ့မိတို့ရဲ့ပြည်သူပြည်သားတွေမေရိုကျေမိတ်ဆွေတွေမေရိုပေါ်မှာစေနာမြတ်တာထားတဲ့ပုဂ္ဂိုလ်တွေအားလုံးကျမ်းမာချမ်းသာကြပါစေဒီနေ့ကဒီမကပါနော်နေ့တိုင်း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 နှလုံးဆွေဝိုင်းအေဂျင့်ဆိုင်နဲ့ကောင်းကျိုးလိုရာဆန္ဒပြကြပါစေလို့ဆုတောင်းမြတ်တာပို့လိုက်ပါတယ်ကျေးဇူးတင်ပါတယ်အိမ်မုံများများစားပါ